တနင်္ဂနွေလုံးကကျောင်းသားပြည်သူရခိုင်ရှင်လူတွေတိမ့်နဲ့ချီပြီးအုံကြွဆန္ဒပြမှုကတော့မဆလာအာနာရှင်ကိုအပီးတိုင်ဖြူလဲပြီးယာယီကြားဖြတ်အစိုးရတောင်းဆိုခဲ့တဲ့အထိဒီမိုကရေစီတော်လှန်ရေးလှိုင်းကြီးဟာအရှိန်အပြင်းဆုံးပေါ်ပေါက်လာပါတော့တယ်မြန်မာပြည်ကို18ရက်ပဲအုပ်ချုပ်ခဲ့တဲ့ဦးစိန်လွင်ဟာထောင်ပေါင်းများစွာသောကျောင်းသားတွေရဲ့သွေးကိုညေကျစေခဲ့တဲ့အမွေအစိုးကိုခြံထားခဲ့ပြီးရာဇပလင်ဘော်ကနေစင်ပြေသွားပါတော့တယ်သူတို့ကဟိုမှာစစ်မှန်ချီပြီးတော့စစ်ပွဲတစ်ခုကိုရှင်နွဲမဲ့ဟန်ရင်နဲ့ပြင်ပြီးတော့ရှင်းလာတာနောက်ဗရင်းကယ်တွေဆိုတော့ရန်ကုန်မှုမှာမမြင်ဘူးလေဟိုကစစ်သားလက်နက်ကန်တနတ်သမားလားမြင်ဘူးလားဗရင်းကယ်တွေကမမြင်ဘူးအမြောက်သားကြီးတွေပါတယ်အမြောက်သားကြီးတွေပါတယ်ဆိုတော့လူစုဖွဲ့ဝပထမချိန်ချိန်ညာတဲ့အချိန်မှာဆက်လိုက်တွေထိုးလာဘာလုပ်တာလဲမဆက်လိုက်ကိုထိုးတာအဲ့ဒီမှာကင်မရာမန်တွေရှင်းလာရှိတမ်းမှာရှိနေတယ်ကျွန်တော်တို့ရအားလုံးဓာတ်ပုံရိုက်အခုဒီမှာကျွန်တော်ပေါ့နော်ဒီမှာပြထားတဲ့ဒီဓာတ်ပုံပါလေသူတို့စီအမှတ်တမ်းပဲသူတို့အဲ့ဒီနေတော့ရိုက်ယူသွားတာမှတ်တမ်းဒုတိယချိန်လူစုဖွဲ့ကဝန်နေပြီတတိယချိန်ဝန်နေပေးပြီးတာနဲ့ဘယ်ဟာယူဆိုပြီးတော့အသိပြင်ထိုင်ကျွန်တော်တို့ယုံကြည်နေသေးတယ်နော်အဲ့ဒီချိန်ထိဟိုကျွန်တော်တို့ယုံကြည်တယ်ကျွန်တော်တို့ပြစ်မှာမဟုတ်ဘူးအကြပါဘူးတတရပေးပြီးမှာပြည့်ဆိုပြီးတော့အမိတ်ပေးလိုက်တဲ့အချိန်ကတကယ်ပြစ်တာပြစ်ချလိုက်ဗရင်းကယ်ရီကအရှိတဲ့တဲ့မှာနေတဲ့သူတွေကလဲရင်သူတို့နဲ့မျက်နှာချင်းနဲ့ရှိနေတဲ့လူတွေအကုန်လုံးလဲချသွားတယ်အဲ့လဲချတာအောင်လဲကျွန်တော်မသိဘူးကျွန်တော်တို့အော်နေတော့မယ်ဘာကျွန်တော်တို့မသိဘူးလေကျွန်တော်ဗရင်းကယ်ရီကအရှိမှရှိနေတော့မသိဘူးအတန်လေးတိတ်သွားတဲ့အချိန်မှာဒီအချိန်ကြီးဆိုတဲ့အချိန်မှာကျွန်တော်တို့ကြည့်လိုက်တယ်အချို့ကတွေးတန်ရင်းနဲ့ထပြေးသွားတယ်အချို့ကဒီတန်းမှာပုံပွေလေးတွေတတိယအချိန်ပြည့်ဆိုတဲ့အကံမထွက်လာခင်မှာကျွန်တော်တို့ကပြင်းချီတော့ခုနသိန်းပေါင်းမြောင်ကသိန်းကြော်တဲ့ပြည်သူကဘာလန်းနဲ့ဗန္ဓုလချာအောက်လန်းပေါ့နော်ဟိုက်ကုတ်တရားရုံးချုပ်ကြီးနဲ့ဗန္ဓုလချာတွေကိုရောက်နေပြီဒီတက်ဘာလန်းတွေကိုရောက်နေပြီအချို့တွေကပလက်ဖောင်းတွေမှာကန့်နေကြပြစ်ထလိုက်တဲ့အချိန်မှာလူနည်းစုပဲကြံအဲ့နောက်ဆုံးအချိန်ပြစ်တဲ့အချိန်မှာကျွန်တော်တို့ကအခါလည်းပြေးကြအောင်ဘာလန်းလည်းပဲရှိကျွန်တော်တို့တရားရုံးချုပ်လာမှာပြေးဝင်တဲ့အချိန်မှာကျွန်တော်ရှိရပြေးသွားတဲ့အမျိုးသမီးတစ်ယောက်ကပြစ်လဲကြဘာလန်းလေးရောက်တော့အဲ့ဒီနာရောက်ကျွန်တော်အဲ့မှာဆွဲတင်တာပေါ့နော်အခါတည်းကိုသူတို့ကအရှိန်ထိုးနေဟောင်းနေပြီးတော့အဲ့ဘာလာနဲ့ဝင်ဂရင်းကယ်ရီယာတွေရဲဘော်တွေကအကုန်လုံးဥတည်လိုက်တော့တစ်ထက်လိုက်ပါလေရောမတိတဲ့လူရှိဘူးပေပါပြီးလို့အော်ဒါနေအာအနိဋ္ဌာယုံအတန်တွေပဲအသက်လူထွက်ပြေးနေတဲ့အတန်တွေငိုတန်တွေအများကြီးပဲအဲ့ချိန်မှာတယောက်မတယောက်ကဲနိုင်တဲ့နေရာအခြေထားမရှိကြဘူးမနေ့၄နာရီလောက်မှာရေပိုက်ထိုးပြီးဆေးတယ်ဆိုတာကြားရတယ်မနေ့၅နာရီလောက်မှာဆေးရုံကြီးကိုလူနာတွေတော်တော်များများရောက်လာကျွန်တော်တို့ကအဲ့လိုဘုဘက်ကိုထွက်ပြေးကြတာပေါ့နော်ထွက်ပြေးထွက်တယ်ဘုဘက်မှာတက်တာပိတ်ထားတယ်ဒီပြင်းနေတဲ့နေရာလေးဆက်ဝင်လာကျွန်တော်တည်ပြီးကြောက်လို့ထွက်ပြေးနေလူပြိပြီးတိတ်မှာသူတို့ပြစ်တာနဲ့တိတ်တယ်တိတ်ကြော်တဲ့လူတို့ရည်တယ်အဲ့ချိန်မှာဘိုးကြီးကဆင်းလာကျွန်တော်ထင်တယ်ဗျခုနကသမင်းစားရတယ်တက်ဖွဲ့လာတော့မသိဘူးပိတ်ထားတဲ့လမ်းကြောင်းဘိုးကြီးကဆင်းလာရဲဘော်လို့ဖယ်သေးလိုက်ခုနပြစ်ခတ်ဖြိုခွေးပြီးဒဏ်ရာရနေတဲ့အချိန်မှာကျွန်တော်မင်းညချောင်းဒီဘိုးကြီးရဲ့အဲ့စကားတစ်လုံးတော်တော်ဖယ်ပေးလိုက်ဖယ်လန်းနေသွားပါဘယ်ဘာအသားစီမှမရှိပါဘူးလမ်းညွန့်နေတယ်အဲ့ချိန်မှာကျွန်တော်မင်းညချောင်းတက်မလို့တစ်ခုရှိသလားလို့သွားပြေးပြီးတဲ့မိပါအာနာရှင်လက်ကင်တို့တက်မလို့တစ်ခုနဲ့တော့တက်မလို့တစ်ခုရှိနေသလားလို့ကျွန်တော်သွားပြေးပြီးအဲ့ဒီကနေကျွန်တော်တို့ခုနဖြစ်လာတဲ့သူအဲ့ဒီမြေကြီးကျတဲ့အချိန်မှာပဲဆွဲလာကြပြီအဲ့ဒီတက်ကတာခုနလိုမဖယ်သေးခဲ့ရဲ့သူကျွန်တော်တို့အဲ့ဒီညာအဲ့ဒီအချိန်မှာမနေ့ကတန်တော်ကုန်တင်လာတယ်ကျွန်တော်ကဝယ်ကြည့်သွားမှာဒီလိုပဲကျွန်တော်တို့ဒီနေ့ပြန်လို့ရကြမှာဒီနေ့ဟုတ်ပြီကျွန်တော်ရောက်နေပြီဖြစ်ပြီဖြစ်ပြီဆိုတော့ကိုရဲ့နေကိုကလေးဝါဆင်းတယ်မောင်ယာကိုတက်တက်ဆင်းလာဆင်းလာတော့မောင်ယာကိုကျွန်တော်ဆယ်ရက်နေရောက်
小的朋友嘛嘞，特别是看会比划的，然后蛮多有点事了。这两年，三年里，娘嘛嘞，五岁人就讲嘛，蛮多里嘛，县里嘛，像我比如看嘛去嘛，别特别是那个家，比如经常骗来的人嘛，啥干嘛？啥干些啥干的，特别骗来的，互相欺骗嘛。经常骗来钱就让你要一天嘛，要着。蛮多里嘛。不是你就家吧的时候嘛。那你没有让你阿龙的三个人呢让你阿龙闭眼的。让你阿龙闭眼的口罩里呢哦我也看了呀对吧就厉害的哦就能看看哪里啊。就这样阿呢你没这样的说的就恰恰难以说的好。这天嘛我的这给我晒在这里哦我也看见了。Democracy 这里啊三爷ဒီမြင့်တက်မှုတွေဖြစ်ပေါ်နေတဲ့မြန်မာပြည်ကလှုပ်ရှားမှုဟာတကမ္ဘာလုံးကိုတုံ့လုံသွားစီပါတော့တယ်။အစိုးရရဲ့ရန်ရာကြီးတစ်ခုလုံးထိုးရက်သွားပြီးနေ့စဉ်ရက်ဆက်ဆန္ဒပြတောင်းဆိုမှုတွေနဲ့ပြည်လွှမ်းနေတဲ့မြန်မာနိုင်ငံရဲ့အခြေအနေဟာဒုတိယလွတ်လပ်ရေးတိုက်ပွဲဆိုတဲ့ကြွေးကြော်သံနဲ့လူထုခေါင်းဆောင်တစ်ယောက်ကိုငွေထုတ်ပေးလိုက်ပါတော့တယ်။နာမည်ကမှာဒီလိုကြောင်းသားတွေဒီမမယ်လေးရောက်စစ်တပ်လိုက်ပါဘူးစစ်တပ်တွေပြေးလာပါမှာတို့ရဲ့စိတ်ဓာတ်တွေပါတယ်မှန်ပါတယ်တကားနိုင်ငံမှာအမှန်တရားနဲ့စိတ်ဓာတ်တွေရှိခဲ့လို့ဘယ်အာဏာရှင်ကမှပြောလို့သွားရမှာမဟုတ်ဘယ်အာဏာရှင်ကမှလည်းမှာတို့ရဲ့သာသမီများကိုဒီလိုစစ်တပ်တွေပူပေါင်းစီတိုက်ပွဲခင်မာကြဆုံးလို့မြန်မာဆိုရှယ်လက်လမ်းစဉ်ပါတီရဲ့နေဝင်ချိန်မှာသမရတေဒေါက်တာမော်မော်ဟာနောက်ဆုံးကမ်းလှမ်းချက်တစ်ခုအဖြစ်၃လအတွင်းရွေးကောက်ပွဲကျင်းပပြီးမယ်ဆိုတဲ့အပြောင်းအလဲရဲ့လမ်းစကမ်းလှမ်းချက်ဟာဒီမိုကရေစီလှိုင်းရဲ့အမြင့်မားဆုံးအချိန်မှာခေါင်းဆောင်တွေကညှင်းပယ်ခဲ့ကြပါတယ်။အဲစိတ်တက်ကောမှာတက်ပါကျွန်တော်ကြီးငါးကြီးငါးရောက်ကိုပေါ်ဖြစ်တဲ့အခါအဲအင်းကတော့ပြောတာကသူကရိုးရိုးလေးပါပဲသူဒီရောခြေကားဦးတွေရှိတယ်47သူကအစိုးရ60နှစ်လောက်အာဏာသိမ်းခံရတာလေအဲ့တော့60နှစ်အာဏာသူပြန်ယူလိုက်သူ့ရဲ့အစိုးရပဲပါဦးတင်ကသူမပါဘူးဦးအောင်ကြီးကတော့ဘလို့ဘူးအဲဘိုးရတန်ကတော့ပါတယ်သူဒီအစိုးရဖွဲ့မှာပါရင်ဘလို့ဘလို့နိုင်ငံသားဘလို့ကုလလာပြီးတော့လူကြီးကိုဘလို့တော့ပေါ့ဘောင်စားသူကြီးကတော့ကျမအစိုးရဖွဲ့မှာပါမှုစမ်းလာရှိတယ်အဲ့တော့ကျောင်းသားတွေတော်တော်များရဲ့စံကားနဲ့ကျွန်တော်3ရက်နေ့5ရက်နေ့9ရက်နေ့10ရက်နေ့မကန်တန်းနေမှာပေါ်ပြီးတော့နှစ်ရက်တချင်သူတို့လည်းခွင့်ကြတာပေါ့နောက်ပိတ်တော့6ရက်နေ့18ရက်နေ့18ရက်နေ့ပေါ့18နေ့ကျတော့လူအများနဲ့တပိတ်ကော်မတီအများများလာအဲ့တပိတ်ကော်မတီကကမ္မကရီကိုစီးပြီးရန်ကုန်တက္ကသိုလ်ဝန်ရင်းတက္ကသိုလ်ကမ္မကိုတောင်းပေါ့စီးဆက်စီးပြီးနောက်ပိုင်းကျတော့အချိန်မြင့်လာတော့ဟန်နာစတရိုက်တွေညနေတိုင်းညနေတိုင်းလောက်ကြတယ်ကိစ္စတွေအာနာဆွဲဖို့ကိစ္စတွေအဲ့ချိန်မှာမစ္စတာအမေရိကန်စတီဗင်ဆူလတ်အမတ်ရောက်လာပြီးတော့တော်တော်မောင်မောင်နဲ့ကြီးငါးကြီးနဲ့တွေ့ရတယ်။နောက်ပြအစိုးရဖွဲ့ပြီးကိစ္စကိုတော်တော်မောင်မောင်ကမြင်လိုက်တာပါ။အဲ့လိုကိစ္စကြီးဖြစ်ပြီးတော့တိုက်စိတ်ကားကဆောင်စစ်တပ်ကနေဖောက်ယူတယ်လို့ပြီးတော့လူလူကလိုက်ဖောက်တယ်။ဒေသမင်းတို့ဘရိုမာတို့အဲ့လိုပဲလုံးလုံးဆန်တဲ့လူတွေလိုက်ပြီးတော့ဖောက်ကြ။အဲ့ဥဒ္ဒါကြီးဖြစ်လာတယ်တချို့ရုံးနေတယ်ကဟုတ်ချင်းလဲရှိချင်းရှိနေအဲ့လိုပဲတချို့လဲရန်ကားကြီးရှိကောင်းရှိတဲ့လူကောင်းဖက်တက်နိုင်ငံတော်ရဲ့ယူရွံ့လာတဲ့အခြေအနေတွေကြောင့်တပ်မတော်ကတိုင်းပြည်တော်ဝင်လွှဲပြောင်းရယူလိုက်ရတဲ့ဆိုတဲ့အကြောင်းပြချက်နဲ့စစ်တပ်ကစက်တင်ဘာ18ရက်နေ့မှာအာဏာသိမ်းပြီးဒီမိုကရေစီတောင်းဆိုမှုကြီးကိုအကြမ်းဖက်ဖြိုခွဲလိုက်ပါတော့တယ်
ตรงไหนตรงไหนซวยแล้วเจอแล้วถ้าไปตะลิคงยอกแล้วยอกแล้วในคําอ่ะไอ้มันอดิโลโลเว้ยวินหมอวุ้ยอัตตกูหนีเนี่ยอเมียนลงไล่ลาว่ะแล้วเนี่ยเจอเราเลยวินพี่อยู่ถ่ายไล่ว่ะถ่ายไล่ว่าในคําว่ายีวะว่าตั๋วอยู่นี่ในคําจะมาสายตู้ตะมิ้วไม่ใช่กูตั๋วไปแล้วเสียวุ้ยตลอดหนูเนี่ยตลอดตู้ที่เนี่ยไอ้เจ้าก็มาจําไปยามมาอย่าว่าเอ้อเสียมาตะมิ้วญาเว้ยฉี่ตะโลก็ฉี่เลยเนาะเบเบ้ป่าวก็ฉี่เลย พี่ว่าญาเว้ยเล่มมองนี่ก็ทุเชนปอกก็เย็นเหนียวဝင်มาแล้วอธิกป้ายคนนี้เนี่ยเนี่ยจะมาไล่ปลาอันนี้โยนี่แหละตาโหถ้าจะดูไอ้นี่เล่มมองเนี่ยดูไอ้เฉยๆตะนอกถ้าดูแล้วเลี้ยงแสดงขอเปล่าพี่อภิชัยอ่ะตะมีตะทีตะคู่ตองเนี่ยพี่ปีไหนอ่ะตะเมียพี่อ่ะกระดิดาพี่ตะเมียป่าเอาเนี่ยเป็นหมดเลยอ่ะพี่ ကလေးပေးနိုင်အောင်ပေးနိုင်တော့တမီးမေးမေးရတယ်အဲဒီတမီးတောင်းတဲ့ကလေးကဘာမှမသိရနဲ့အဖေဘယ်လိုလုပ်ပေးရမှာလဲအဲအဲ့ဒါတမီးတောင်းမဲ့ကလေးရောရေပြောလို့အဲဒါတမီးတမီးကအဖေတမီးကိုတောင်းတာလူတစ်ခုခုများဖြစ်ကြပါလို့ရှိရင်တမီးကိုတောင်းတာရဲ့စစ်မှန်တဲ့ဒီမိုကရေစီမင်းရမဖြစ်တမီးရဲ့နာမ်ကိုခေါ်ပြီးအဖေအမြတ်မှုရပါဘူးဆိုတဲ့ကလေးကိုအဖေပေးလာ အဲသူအဲ့လိုမေးရတဲ့အခါသာသမီဆိုတော့ရင်ထဲမှာတော့စုတ်သွားတာပါပဲအစုတ်သွားမယ်လို့ရေကိုအော်သူတောင်းတဲ့သူလိုချင်တဲ့ကလေးကိုငါကျင်နေတောင်းတယ်ဒါပေမဲ့သူကလည်းမိသားစုအတွက်တောင်းခံတာလည်းမဟုတ်မြမကြီးပါရှိတယ်ငန်းရှင်ကြောင်းသားပြည်သူတွေအတွက်တောင်းခံရတဲ့သူ့တက်ကိုလောက်ရှိတတိခံရတာပဲသူတောင်းတဲ့ကလေးကိုငါဘာဖြစ်လို့မပေးရရမှာလဲအတိတ်စိတ်ကဝင်လာပြီးတော့ပဲအဲ့ဒါဆို ตมิจองเนี่ยกระดิ่งก็เก็บไปไว้ปิติยาเนี่ยเนาะตีญาตมิก็เก็บไปไว้ตมิเนี่ยเนี่ยเปลี่ยนไม่ได้เอาบ่าวเนี่ยเอาตัวตุกระดิ่งไปตุเปลี่ยนไม่ได้ไอ้เนี่ยใหญ่อ่ะตลอดคือตุอ่ะซี้จ๋าเตียตุอ่ะไอ้ไอ้ยันนี่งาไหนคอยพี่ตรงนั้นงาไม่ได้ว่ะใช่มั้ยตุอยู่อย่างเดียวโมญญ์ชอบจ๋าตรงนั้นเตีย ဟုတ်ပါဟုတ်ပါမပြောလိုက်ဘူးငါမယုံဘူးအဲ့ဒါကိုကဒီတဏ္ဍာမဏိကသူကနွယ်နေမှာဖြစ်တယ်တော့အဲ့ဒီမှာဖြစ်တယ်ဆိုတာကြားတယ်လေတော်မြုံရင်တက်တည်ပြမဲ့တဲ့သူကအုတ်ထုတ်ကလေးယူလာသူ့အုတ်ထုတ်ကလေးသူ့အုတ်ထုတ်ကလေးကအပေါ်ကဟုတ်အလက်စရိတ်အမဲလေးနဲ့အောက်ကဖြူခံထားတာပြီးနေတဲ့အုတ်ထုတ်တယ်ဆိုတော့အေးလို့ဆိုသမိန်ရှော်တဲ့အင်တော်နဲ့ထည့်ပြီးရေထည့်ရတာတွေးတ
ตีรอแล้วดูเตียวอะไรมาขันได้แล้วบอกกูจะทำมีที่อยากลงตีได้เนี่ยลุงมาขันได้แบบนี้วะขันได้แบบนี้ลุงเล่าหนังกูว่าดุยนะเล่าหนังกูว่าเปลี่ยนไหมอ่ะจะมาเปลี่ยนที่กูขันได้จะมาเปลี่ยนที่ไอ้ลุงยูดูไม่อะไรบอก